ခုတကပြောပြမှာကတော့အလူဒါယက3ယောက်ရှိတဲ့ရွှေဖုံးပွင့်စီတီတော်အကြောင်းဖြစ်ပါတယ်ပြီးတော့ရွှေဖုံးပွင့်စီတီတော်မှာဓာတ်သားနဲ့ပြုလုပ်ထားတဲ့ဝိဇ္ဇာရုပ်တုလေးအကြောင်းလည်းပြောပြတော့မှာဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးပဇွန်တောင်မြို့နယ်မှာရှိတဲ့ရွှေဖုံးပွင့်စီတီတော်မြတ်ကြီးအကြောင်းကိုပြောပြရမယ်ဆိုရင်ဂေါရမမြတ်စွာဘုရားရှင်ဟာတပုဒ္ဒါနဲ့ဗလိဒညီနောင်နှစ်ယောက်ကိုစံတော်ရှစ်စီပူဇော်ဖို့ပေးပြီးဆွံ့ပြီးတဲ့နောက်မှာညီနောင်နှစ်ပါးဟာတွင်သေးမေရုဒဂုံတော်ကိုစတင်ပင်ဆောင်ခဲ့ပါတယ်။ဒီနောက်ဩကလဘမင်းကြီးဟာဘိုးထောင်စီတီတဲရအရက်မှာစီကားတမင်စွာကျူစုခဲ့ပါတယ်။ဒီနောက်မှာတော့စင်တော်ပေါ်မှာနဝရကျုံနဲ့ထည့်ပြီးတော့စံတော်တွေကိုဆက်လက်ပင်ဆောင်သွားခဲ့ပါတယ်။ဒီနောက်မှာတော့ကျုံကုံလေးအရက်ကိုရောက်တဲ့နေရာမှာယခုရွှေဖုံးပွင့်ဇီရီတော်တည်ထားရအရက်ရောက်တဲ့ချိန်မှာစံတော်များပင့်ဆောင်လာတဲ့စင်တော်များဟာဝတ်ပါတယ်စင်တော်ဝတ်တဲ့နေရာကိုကြောက်တန်ဆိုင်အမတ်သားပြုလုပ်ပြီးတော့နဝရကျုပ်ကိုဖွင့်တော်မူခဲ့ပြီးတော့ခုနှစ်တိုင်နဲ့ဘူဇော်ခံပွဲကျင်းပပါတယ်ထို့နောက်ထိုနေရာမှာပဲရွှေကျုပ်ဖွင့်ဇီရီတော်ကိုဥက္ကလဘမင်းကြီးတည်ထားခဲ့ပါတယ်ဒီလိုနဲ့ရွှေဖုံးပွင့်စီတီတော်မြတ်ကိုဒုတိယမိပြန်လည်တည်ဖြစ်တဲ့အကြောင်းရင်းကိုပြောရမယ်ဆိုလို့ရှိရင်ပထမစီတီတည်ပြီးနှစ်ပေါင်းများစွာကြာတဲ့အခါမှာတက္ကရာပြည့်1852ခုနှစ်မှာမူလီယပလို့ခေါ်တဲ့အိန္ဒိဗုဒ္ဓဘာသာဝင်ဤသူဟာရွှေဖုံးပွင့်တည်ထားခဲ့ရာပရဝံကိုဥယျင်ချမ်းမြေလောက်ကံရအတွက်ဝယ်ယူခဲ့ပါတယ်ဒီလိုနဲ့ဥယျံချမ်းမြေလောက်ဖို့အတွက်ခြုံမြေကိုရှင်းတဲ့အခါမှာဇီဒီတစုကိုတွက်တည်ပါတယ်ရှင်းအောင်ဇီဒီဖြစ်တဲ့အတွက်ဥမူလီရပ်ပါကအနီးနားမြန်မာဗုဒ္ဓဘာသာဝင်ကိုအတိပေးပြတာလိုက်ပါတယ်ဒီနောက်ရှေးမီနောက်မီလူကြီးများကဒီဇီဒီကြီးဟာရွှေကျုပ်ဖွင့်ကောရွှေဖုံးဖွင့်ဇီဒီတော်ကြီးဖြစ်ကြောင်းအတိမတ်ပြုထောက်ခံကြပါတယ်ဥမူလီယပသူခြံလေးကဇီစီဟာရှင်အောင်ဇီဒီကြီးဖြစ်တော့တိပြီးနောက်ပိုင်းမှာမနဲ့စောစောဆိုရင်စွန့်ကြီးချမ်းစီမီအလင်းတိုင်တို့နဲ့အမြဲတမ်းပူဇော်ကြောလို့ရှိပါတယ်ဒီလိုနဲ့နေ့တိုင်းဥပြုစဉ်ပြုလုပ်နေတဲ့တဏိမောင်သူကြောပြီးထားလိုက်တဲ့အချိန်မှာဘုရူတော်ကြီးတယောက်တွေ့လိုက်ပါတယ်သူကဘုရူတော်မှန်မသိပါဘူးဘုဖြူစင်ကြယ်ဝတ်ထားတဲ့အတွက်သူတော်ကောင်းဖြစ်မယ်ဆိုပြီးတော့ကြည်နေမိပါတယ်ဒီကမှာဘုရုတော်ကြီးကဒီရွှေဘုံွင့်စီတော်ကြီးကိုပြန်ကုန်ပြီးတယ်မလားလို့မေးပါတယ်သူကရုတ်တရက်အဲ့လိုမေးခံတဲ့အတွက်ချက်ချင်းဖြေရဖို့ခက်နေပါတယ်ပြီးတော့အတန်ငယ်တွေးပြီးတော့သူကဒီလိုပြောပါတယ်အဘကျွန်တော်ဒီရွှေဘုံွင့်စီတော်ကြီးကိုတည်ချင်ပါတယ်ဒါပေမဲ့ကျွန်တော်ဟာတာမန်ချမ်းလုပ်ငန်းလုပ်လို့ဖြစ်တဲ့အတွက်ပစံများများဆဆချက်ချင်းစုနိုင်ပြီးတဲနိုင်မှာမဟုတ်ဘူးလို့ပြောလိုက်ပါတယ်။အဲဒီမှာသူကဘုရတော်ကြီးကထပ်ပြောပါတယ်။ဒီရွှေဘုံဖွင့်စေတီကြီးကိုပြန်ငုံပြီးတဲမလားလို့ထပ်ပြောပါတယ်။ပြောမလို့တတိတောင်းတာပေါ့နော်။အဲဒီမှာသူကဥမူလီရပ်ပါကဒီကတော့ဂတိတော်ပေးလိုက်ပါတယ်။ကျွန်တော်စီးပွားဥစ္စာကစေတီတဲလောက်တဲ့အထိရှိလိုက်တဲပါမယ်ဆိုပြီးတော့ဂတိပေးလိုက်ပါတယ်။အေးကောင်းပြီဆိုပြီးတော့သူရှိမှလည်းကြောက်သွားပါတယ်။ဒီနဲ့ဥမူလီရပ်ပါကဘေးပတ်ဝန်းကျင်ဖျားမှလိုက်ကြည့်တော့လည်းမတွေ့ရဘူးဖြစ်ပါတယ်။အဲဒီလိုနဲ့ပဲသူဟာဇီဒီတဲဖို့အတွက်အကြောင်းဖန်လာခဲ့ပြီဖြစ်ပါတယ်။အဲလိုရွှေဘုံဝင်ဇီဒီကိုပြန်သင်မယ်လို့ဘုရူတော်ကြီးကဂတိပေးပြီးတဲ့အချိန်မှာသူ့ရဲ့နေစဉ်လူသန်းကြော့ပူဇော်ဘူးကြောင့်တဦးစကားတဦးနာနဲ့ရန်ကုန်တမြို့လုံးကဘုရားဖူးလာပြီများနဲ့တဖြည်းဖြည်းရွှေဘုံဝင်စီတီရစီကားစားပြုနေပြီဖြစ်ပါတယ်။ဘုရူတော်ကြီးကိုဂတိပေးပြီးနောက်ပိုင်းမှာဥမူလီရပ်ပါအကြံကောင်းဉာဏ်ကောင်းများရလာပြီးတော့ဘူလခြံဆိုင်တဲ့အလုပ်အပြင်ရန်ကုန်ကမ်းနားမှာပစ္စည်းတဲတဲ့အလုပ်ပဲတက်လုပ်ပါတယ်။ဒီလိုနဲ့သူ့ရဲ့အလုပ်ကြိုးစားမှုကြောင့်သူဟာမကြခင်မှာပဲအလုပ်သမားကောင်းဖြစ်လာပါတယ်။ဒီနောက်အိန္ဒိယမှာလာတဲ့အလုတ်သမားတွေကိုလည်းအလုတ်သွင်းပေးခြင်းဖြင့်သူဟာတဖြည်းဖြည်းငွေကြေးစုဆောင်းလာနိုင်ပြီးတော့သူ့အိမ်မှာလည်းပုံစုံဆိုင်လေးဖွင့်နိုင်ခဲ့ပါတယ်။အချိန်အပြည့်တစ်နှစ်အတွင်းမှာဖြစ်ခဲ့တာဖြစ်ပါတယ်။တိတ်မကြခင်ရပ်ပိုင်းအတွင်းမှာပဲဥမူလီရပ်ပါ
နေ့စဉ်ဘုရားဝုပြုလူသန်းပူဇော်ခြင်းများပြုလုပ်ပြီးထားတဲ့အချိန်မှာတခါကတွေ့ဘူးတဲ့ဝုဖြူစင်ကြယ်နဲ့ဘုရုတော်ကြီးကိုထပ်တွေ့ပါတယ်ဘုရုတော်ကြီးကတွေ့တာနဲ့မင်းဘုရားမသေးသေးဘူးလားလို့ပြောပါတယ်အဲ့မှာဦးမူလီရပ်ပါလဲတယ်မလို့ပါပဲကျွန်တော်ပတ်စံအနေနဲ့ငင်းလူရီးတယ်လို့ပြောလိုက်ပါတယ်ဒါနဲ့ဝုဖြူစင်ကြယ်နဲ့ဘုရုတော်ကြီးကသူ့မှာပါလာတဲ့လွယ်သလုံးပေးပါတယ်။ကဲမင်းဒီထဲကပစ္စည်းတွေရောင်းချပြီးတော့ဖះတယ်လိုက်လို့ပြောပါတယ်။ပြောပြီးတာနဲ့ပျောက်သွားပြန်ပါတယ်အရင်ကောက်အတိုင်းပဲ။ဒီကတော့ဥမှုလီရပါကလိုက်ရှာမနေတော့ပဲ။ပေးတဲ့လွယ်အိတ်ကိုကြည့်လိုက်တဲ့အခါမှာချွေမကြီးတောင်းတွေဖြစ်တော့တွေ့ရပါတယ်။ဒီလိုနဲ့သူကချွေမကြီးတောင်းကိုရောင်းပြီးတော့ဖះကိုငုံပြီးတယ်လိုက်ပါတယ်။ပြီးတော့ဘောဘကအခွက်ကိုပါဖွဲ့စည်းလိုက်ပါတယ်။ချိန်အားဖြင့်တနစ်နီးပါးအတွင်းမှာစီဒီတော့အတက်တဲပြီးသွားတာဖြစ်ပါလေဒီကောက်စီဒီပြုပြင်မုံမှန်ပြီးနောက်ပိုင်းမှာတော့အနီနာပဝင်းကျင်ရဖြေဘုံဝင်စီဒီတော်ကြီးကိုကလားဖျားလို့လည်းခေါ်ကြပါလေအပေကြောင့်ဆိုတော့အိန္ဒိလူမျိုးဘုရားဘာသာရဲ့ဦးမူလီရပ်ပါကတည်တော်တဲ့အပေကြောင့်ဖြစ်ပါလေဖြေဘုံဝင်စီဒီတော်ကိုဒုတိယအကြိမ်မုံမှန်စီဒီတည်ပြီးတဲ့နောက်မှာနှစ်ပေါင်း80ကြာညောင်းလာတဲ့အခါမှာတတိယအကြိမ်ပြန်လည်တည်ဖို့အတွက်အကြောင်းခံလာပါတယ်။နှစ်ပေါင်း80ကြာပြီးတဲ့နောက်ဇေဒီငတ်မြတ်သားတွေထီးတော်တွေကိုလုံးတော်ဇေဒီတွေဟာပြုပြင်ဖို့အရာအတွက်လိုအပ်လက်ရှိပါတယ်။ချွေဘုံဝင်ဇေဒီတော်ကြီးကိုပြန်ငုံပြီးတော့ပြုပြင်တည်ထားမယ့်အကြောင်းကိုဒဇင်စကားဒဇင်နာနဲ့မနောမြဆရာတော်လို့အမိတွင်တဲ့တန်လင်မျိုးကနတ်စင်တရားဆရာတော်ဘုရားကြီးကကြားတိပြီးတော့ချွေဘုံဝင်ဂောဘကအခွက်တင်နဲ့လာရောက်တွေ့ဆုံဆွေးနွေးခဲ့ပါတယ်ဂောဘကအခွက်ကလည်းဆရာတော်ကြီးကိုယုံကြည်ကူးစားပြီးတော့ဘီဒီတော်ကြီးထပ်မံပြုပြင်မုန်းမံဖို့အတွက်အံ့နံခဲ့ပါတယ်ဒီကမှာဆရာတော်ကြီးကဘယ်တတိတကြောမှအလူခံဖို့မလိုပါဘူးသူ့အကျိုးကြောင့်ရှိတဲ့ဒီလာလူကြပါလိမ့်မယ်လို့ပြောပြီးတော့မန်သက်တစ်ခုထိုးပါတယ်သူမန်တဲ့အလယ်မှာမောင်းကြီးတစ်လုံးထားပါတယ်။မောင်းထားပြီးတော့တနေ့ကို3ချိန်တိတိဆရာတော်ကြီးကမောင်းထူပြီးတော့ရွှေဖုံးဝင်စီရောဒီဒီတော်မြတ်ကြီးကိုတင်လယ်မုံးမှတည်ရန်အတွက်တကာတကာမများလာရောက်ဒူတန်းနိုင်ပါသည်လို့ပြီးတော့မောင်းထူပြီးတော့မောင်းထူပြီးတော့ပြောဆိုမိန့်ကြားလေးရှိပါတယ်။ဒီလိုနဲ့အနီနာပဝင်းကျင်ကကြားတဲ့လူတွေတကာတကာမတွေအလူရှင်တွေလာရောက်လူကြတာနှစ်လအတွင်းပြန်လဲမုံမှန်တည်ထားနိုင်တော့တွေ့ရပါလေချွေဘုံဝင်စီရောသီးတော်တင်လူတဲ့ကမှာရွှေငွေရတနာစရီတွေကိုချိတ်ဆွဲတင်လူခဲ့တဲ့အများနည်းတူစီဒီများပါဝင်ခဲ့ပါလေတို့ပေမဲ့ယခုရွှေဘုံဝင်သီးတော်မှာတော့အရင်ကမတွေ့ခဲ့ဘူးတဲ့ဓာတ်သားနဲ့ပြုလုပ်ထားတဲ့ဝိဇာယုတ်တူလေးကိုဘောကများမြင်ခဲ့ပါလေသူတို့တွေ့တဲ့ချိန်မှာအဖြူရောင်ဓာတ်သားနဲ့တာဖြစ်ပါလေနောက်သီးတော်ကိုပြန်လဲမုံမှန်ပြီးတော့ရွှေငွေများထပ်မံထားတဲ့အချိန်မှာတော့ထိုတတ်သားဟာဖြူအောင်ကနေရွှေအောင်ပြောင်းတော့တွေ့ရပါလေ။ကျွမ်းကျင်တဲ့ဖြူပုံနာမှရွှေပညာရှင်များစံတတဲ့အခါမှာပရပိုက်ဖောက်ရွှေဖြစ်နေတော့တွေ့ရပါလေ။ဒီတတ်သားဝိဇာယုတ်လေးဟာခြေနှစ်ဖက်တားနဲ့တတ်တာဖြစ်ပြီးကြံတဲ့စိတ်ပိုင်းများအလုံးဟာပရပိုက်ဖောက်ရွှေဖြစ်ပြောင်းနေနေတော့တွေ့ရပါလေ။ဒါထူးခြားတဲ့ဒီမနောမယဆရာတဲ့လူတန်းသားတဲ့ဝိဇာယုတ်တသားယုတ်ရဲ့ပြောင်းလဲဖို့ဖြစ်စဉ်ဖြစ်ပါလေ။ချွေဘုံဝင်စီဒီတော်ရဲ့ဉာဏ်တော်ဟာတိတ်အမြင့်ကြီးမောက်တီအတွက်အောက်ကနေတတိထားကြည့်ရင်ဒီတတ်တာဝိဇာယုတ်လေးကိုယခုမြင်ရတာဖြစ်ပါလေ။အနီးကကြည့်နိုင်တဲ့မှန်ဘလူးများဖြင့်ကြည့်မယ်ဆိုရင်တော့ခြေပိုင်းအနည်းငယ်လောက်တာတဲ့ချွေပရပိုက်ချွေမဖြစ်သေးတော့တွေ့ရမှာဖြစ်ပါလေ။ဒီအတွက်ကြောင့်ဒီတတိယအကြိမ်မြောက်ထီးတော်တင်ပြီးတဲ့အချိန်မှာမနောမယဆရာတော်ရဲ့ပဋ္ဌာန်းဆက်ပါရမီစက်တင်များတွားရောက်အဋိဌံပြုရာတို့လူသန်းစုတောင်းတာများပြုလို့ရှိရင်ထိုက်လျောက်အစဉ်ပြေတော်ပြေရပါလေဒီအတွက်ကြောင့်ရွှေဘုံဝင်ရဲ့မူလတာကဥက္ကရာပမင်းကြီးအိန္ဒိဗုဒ္ဓဘာသာမျိုးဦးမူလရပ်ပါနဲ့တတိယရှင်စဉ်လူသန်းနဲ့မနောမယဆရာတော်ခေါ်တဲ့အင်းရဲ့နတ်စင်တရားဆရာတော်ရဲ့အတန်းဆက်များတွားရောက်ပူဇော်လူတိုင်းမယ်ဆိုရင်တော့လောကီဆိုင်ရာကာမကလောကုတ္တရာအတွက်ပါအကျိုးရရှိနိုင်တဲ့ဖြစ်စဉ်များစွာရှိပြီးပဲဖြေဖို့ဝင်ပြီးတော့တွားရောက်ပူညတ်တဲ့စီရီစုဖြစ်ကြောင်းပေါ်ပြအပ်ပါတယ်
်